One channel, Britamia, Alome, Miglawashe, Domini Jamai, Sisin Gani, Pele Josu like Pari. A good come up, Pippa Pizzane, Zang Yali Garo, Ate Sipon Yoga Terry, Dropa, Ate Sipon Yoga Terry, Nisin Sapi Tin Sasari, Zango, Pippa Pidoma, Pippa. အသေးအတွင်းမှာပုံမှန်အတိုင်းနဲ့အစီများတည်ရှိနေရှိပါတယ်တကယ်လို့အသေးအတွင်းအစီပမာဏအလုံးမင်းမြင့်တက်လိုက်အခါမှာအသေးအစီပုံချက်ကိုခန်းစားရပါတယ်အသေးအစီပုံချက်ကိုခန်းစားရတဲ့အခါမှာအသေးအနေနဲ့ခန္ဓာကိုယ်အတွင်းကအစိတ်တွေစစ်ထုတ်ခြင်းလုပ်ငန်းစဉ်ကိုလုံးဆောင်ပေးနိုင်တော့မှာမဟုတ်ပါဘူးပြီးတော့အစာချစ်စနစ်အတွက်လည်းအသေးအချိန်ထုတ်လုပ်ပေးခြင်းကိုလည်းလုံးဆောင်နိုင်တော့မှာမဟုတ်တဲ့
Ponson, Tiny Jingle, Losan Payonet, Tata, Pyokin Sima, Tippy May, Joga Yelai Kamaro, the Sayan Siawinet, Toyo Yatabi, Siwa Gudamuri, Mianzo, Kayu de Mare, Tiro, Tessi Pone Yoga, the Risabi, the Ne, Sasari Jango, Bibiabima Pipare, Tarigaro, Omega 3 fatty acid, Omega 3 fatty acid, Jawas Wapawinet, Salmonga, Hatitanga, Dijati, Nazi Sirigo, Sato Bijim Tele, Tedu Mapushani, Siborigo, Peshani, Mapipare. နောက်တစ်ခုကတော့စက်သွင်ပြီးအစိမ့်ပဲဖြစ်ပါတယ်စက်သွင်ပြီးအစိမ့်ကိုစားသုံးပေးခြင်းဖြင့်ခန္ဓာကိုယ်အတွက်ကောင်းကျိုးတွေရရှိစေမယ်ဆိုတာကိုလူတိုင်းသိပါသေးတာကြောင့်အသည်စီပုံစံကိုလည်းတသက်စီမှာပါနောက်တစ်ခုကတော့ကော်ဖီမနက်မိုးလင်းတာနဲ့လုပ်ငန်းစဉ်တွေကိုလမ်းစမ်းတက်ကြွစွာလုပ်ဆောင်နိုင်မှုအတွက်လူသားများစုအနေနဲ့ကော်ဖီတစ်ခွက်လောက်တော့တောက်သုံးပေးလို့ရှိကြပါတယ် လေးလာတွေ့ရှိချက်တွေအရကော်ဖီတောက်သုံးပေးခြင်းဖြစ်လေအသည်ပြည့်စည်ခြင်းကိုကာကွယ်နိုင်မှာဖြစ်တယ်လို့အသည်အတွက်အစီပမာဏမြင့်တက်လာခြင်းကိုလည်းကာကွယ်ပေးနိုင်မှာဖြစ်တယ်လို့သိရပါတယ်။ဒါပြင်ကော်ဖီစိန်ဂရင်းတီးသကြာတီပရိုတိန်းတို့ကိုစားသုံးပေးခြင်းဖြစ်လေအသည်အတွက်အစီပမာဏမြင့်တက်ခြင်းကိုကာကွယ်နိုင်မှာဖြစ်ပါတယ်။ဒီတော့အသည်အစီဖုံးဝေဒနာတွေရှောင်ကျဉ်သင့်တဲ့အစားအစာတွေကိုပ
အရက်တကြားတက်လွန်ခဲ့တဲ့အစာစာတွေဒါတွေကိုသတိထားပြီးတော့ရှောင်ကျဉ်ပေးသင့်ပါတယ်ဒါတော့အသက်စီမုံယောဂဝေဒနာတွေနေ့စဉ်မပါမဖြစ်စားသုံးပေးသင့်တဲ့အစာစာတွေအကြောင်းနဲ့ဘလို့အစာစာတွေကိုရှောင်ကျဉ်သင့်လဲဆိုတဲ့အကြောင်းအရာလေးတွေကိုကျန်းမာရေးဘုဒ္ဓတရားရှိပွဲပြောပြပေးခဲ့တာပဲဖြစ်ပါတယ်ရှင်အခုလိုမျိုးအကျိုးရှိစေမယ့်ကျန်းမာရေးဘုဒ္ဓတရားလေးတွေကိုကျမတို့ဝမ်းချင်နေကနေစဉ်ဆက်မပြတ်တင်ဆက်ပေးနေအောင်မှာဖြစ်ပါတယ်ဒီတော့ဆက်ဆက်ဆောင်ကြည့်အားပေးကြဖို့မမေ့ကြပါနဲ့ရှင်ဝမ်းချင်နေရဲ့ပရိသတ်များအားလုံးလည်းယောဂပြရားတွေကင်းဝေးပြီးတော့တရားပြောရှင်တဲ့ဘဝတွေကိုပိုင်ဆိုင်နိုင်ကြပါစေလို့ဆုတောင်းပေးလိုက်ပါတယ်